Code sharing လုပ်ပြီးမှ topic ကတော့ SQL accounting software မှာ user create လုပ်တဲ့နည်းပဲဖြစ်ပါတယ်အခုကျွန်တော်တို့ demo ပြပေးမဲ့ version ကတော့ 2022 940.821 version နဲ့ကျွန်တော်တို့ demo ပြပေးမှာဖြစ်ပါတယ်ဘာကြောင့်ကျွန်တော် version ကိုပြောရလဲဆိုခဲ့ရင်ကျွန်တော် record လုပ်တဲ့အချိန်မှာရှိတဲ့ version နဲ့နောက်တစ်ချိန်မှာရှိတဲ့ version နဲ့မတူ user create နည်းလေးမတူနိုင်ဘူးသို့မဟုတ်2019 version နဲ့ create လုပ်တဲ့နည်းတွေလည်းမတူနိုင်ဘူးအနေငယ်ကွာခြားချက်ရှိပါတယ် okay ဆိုတော့ပထမဆုံးအနေနဲ့ user create လုပ်မယ်ဆိုရင် admin right ရှိဖို့လိုပါတယ်ပထမဆုံး admin user နဲ့ login ဝင်ရပါမယ်များသောအားဖြင့် system testing file တွေကတော့ user name ဒီ admin password ဒီ admin ဖြစ်ပါတယ်ဆိုတော့ login button လေးကို click နှိပ်ပါမယ် user create လုပ်ဖို့အတွက်နံပါတ်1 tools တွေကိုသွားမယ် tools ထဲမှာရှိတဲ့ maintain user group ရှိတယ် maintain user ရှိတယ် maintain user group ဆိုတာက example အားဖြင့်ကျွန်တော် department တွေကိုဆိုလိုတယ် example sales department တွေ purchase department တွေဒီ sales department ရဲ့အောက်မှာပါ salesman 1 2 3 4 တွေ create လုပ်တာမျိုးဆိုရင် user group ကိုယင်တည်ဆောက်ရတယ်ပြီးတော့မှ user တွေကိုတယောက်ချင်းစီ maintain user ထဲမှာတည်ဆောက်ပြဖြစ်တယ်အခုကတော့ maintain user ထဲမှာပဲ single create လုပ်ပါမယ်အခုက new အနေနဲ့ create လုပ်ဖို့အတွက်ညာဘက်ပေါ်ဆုံးတောင်းမှာရှိတဲ့ new button လုပ်ပါမယ်အခုကတော့ user နာမည်ကို sales လို့ပဲကျွန်တော်တို့ example ပေးလိုက်ရအောင်ပါဆိုတော့ code အနေနဲ့ကကိုကြိုက်တဲ့ number S001 S002 purchase ဆိုရင် P001 စသဖြင့်ပေးနိုင်တယ်လို့ sales 1 sales 2 sales 3လည်းပေးနိုင်ပါတယ် name မှာကတော့သက်ဆိုင် user number တယောက်ချင်းစီကိုကျွန်တော်ပေးနိုင်တယ် okay ဒါဆိုရင်ကျွန်တော်တို့က sales code user name လုပ်ပြီးပြီဆိုရင် save button နဲ့ user အသစ်တယောက်တိစောက်ပြီးသွားပြီဖြစ်ပါတယ်နောက်တစ်ချက်ကတော့ user နဲ့ပတ်သက်တဲ့ကျွန်တော်တို့ access control တွေကိုထည့်မှာဖြစ်တယ်user access control ထည့်မယ်ဆိုခဲ့ရင် edit button ကိုနှိပ်ပါမယ်ဆို more ရဲ့ဘေးမှာရှိတဲ့ down arrow ကိုသွားမယ် access control ဆို access control ဆိုတာကသူနဲ့ပတ်သက်တဲ့လောက်ပိုင်ခွင့်တွေကိုကန့်သက်ခြင်းဆိုတဲ့အပိုင်းဆိုတော့ဒီနေရာမှာကကြတော့ကျွန်တော်အပိုင်းအားဖြင့် user level ကို access control အပိုင်း8ပိုင်းနဲ့ကျွန်တော် control လုပ်နိုင်တယ်နံပါတ်1ကတော့ entry level မှာရှိတဲ့ execute ဆိုတာကကျွန်တော် button လေးတွေကို click လုပ်ခွင့်ပေါ့ကျွန်တော် read only ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်တယ်example အခုက sales user ဖြစ်တဲ့အတွက်ကြောင့်ဘယ်ဘက်ချမ်းမှာရှိတဲ့ description menu တစ်ခုချင်းစီလိုက်ကို user control လုပ်နိုင်တယ် initial အပြင်ဆိုခဲ့ရင် menu အကုန်လုံးကကျွန်တော်ပွင့်နေမှာဖြစ်တယ်သူကအားလုံးဒီ open access ဖြစ်နေတယ်ဒါကိုကျွန်တော်ရှိသမျှအကုန်လုံးကိုကျွန်တော်အရင်ပိတ်ပါမယ်ပိတ်တာကိုကျတော့အောက်မှာရှိတဲ့ revoke all button နှိပ်မယ်ဆိုရင် access အကုန်လုံးဒီ lock ဖြစ်သွားတယ်ဒီနေ့အပြင်လောက်ပိုင်ခွင့်အကုန်လုံးအရင်ပိတ်လိုက်ရပါမယ်နံပါတ်2ကျွန်တော် sales တစ်ပိုင်းလေးကိုပဲကျွန်တော်ခွင့်ပြုမယ်sales ထဲမှာမှ sales အကုန်လုံးဆိုခဲ့ရင်ကျွန်တော် shift ကိုပြီးတော့ click လိုက်နှိပ်ပါမယ် shift click ဆိုတာက select ပါဒါမှမဟုတ်ကျွန်တော်တို့က shift ကိုပြီးပြီး right arrow shift ကိုပြီးပြီး keyboard ပေါ် down arrow ကိုနှိပ်ခြင်းအပြင်လည်းပဲ select လုပ်နိုင်ပါတယ်အဲ့တော့ selection လုပ်ထားတော့ right တွေကို user right တွေကိုခွင့်ပြုမယ်ဆိုရင် grant လို့ခေါ်ပါတယ်ကျွန်တော်တို့က grant all ကရှိသမျှအကုန်လုံးဆိုလိုတယ်ဆိုတော့ select only ကိုပဲကျွန်တော်ခွင့်ပြုမယ်ဆိုခဲ့ရင် grant button ကိုနှိပ်ပေးပါဒါဆို selection အကုန်လုံးဒီကျွန်တော်အမှန်ချစ်ပြီးသားဖြစ်သွားပါလိမ့်မယ်အဲ့တော့ဒီနေရာမှာ execute ဒီကျွန်တော်လုပ်ပိုင်ခွင့်ဝင်ခွင့် example အပြင်ဆိုရင် sales order ကိုကြည့်ခွင့် delivery order ကိုကြည့်ခွင့် invoice ကိုကြည့်ခွင့်ဆိုလိုတယ်ညာဘက်ချမ်းမှာရှိတဲ့ second right ကကျတော့ new အသစ်သွင်းခွင့်နေကျွန်တော်ရတာခွင့်ပြုတာဆိုလိုတယ်တတိယ level မှာ edit level edit လုပ်ခွင့်ပေးမယ်စတုတ္ထ level delete level ပေးမယ်နောက်တစ်ခုကကျ report ကို read only ကြည့်ခွင့်ပေးမယ် report တွေနဲ့ invoice ကို print ထုတ်ခွင့်ပေးမယ် preview ကြည့်ခွင့်ပေးမယ် export excel ပေါ် export လုပ်ခွင့်ပေးမယ်စသဖြင့် excel ပေါ် export ဖြစ်နိုင်တယ် pdf တွေ export ပို့တာဖြစ်နိုင်တယ် jpeg file တွေနဲ့တပ်ပုံတွေကို export ပို့တာဖြစ်နိုင်တယ်ဒါတွေကျွန်တော်ခွင့်ပြုမပြုဆို user level ပေါ်မှာမူတည်ပြီးတော့ကန့်သက်နိုင်တယ်အခု example အနေနဲ့ကျွန်တော် delete right တွေကို select လုပ်ပြီးတော့ selection only ကိုပဲခွင့်မပြုပါဘူးဆိုရင်တော့ revert button လေးကို click နှိပ်ပါမယ်ဆိုတော့ ဘောကတော့ဒီ user ဒီ sales invoice ကိုကြည့်ခွင့်ရှိမယ်အသစ်သွင်းခွင့်ရှိမယ်ပြင်ခွင့်ရှိမယ် delete လုပ်ခွင့်မရှိဘူး report ကြည့်ခွင့်ပေးမယ်ဆိုရင်တော့ဒါလေးကျွန်တော်ဖွင့်ထားမယ် report ပေးကြည့်ခွင့်လုံးဝပိတ်လိုက်မယ်ဆိုခဲ့ရင်တော့ဒီမှာရှိတဲ့ process button တစ်ခုလုံးကို revert လုပ်ခွင့်ပိတ်လိုက်မှာပဲဖြစ်တယ်ဆိုတော့ဒီနည်းဆိုပဲအောက်မှာရှိတဲ့sales နဲ့ပတ်သက်တဲ့ report တွေကိုပိတ်မယ်ဆိုရင်တော့ဒီ execute ကနေအကုန်လုံးကိုကျွန်တော် select လုပ်ပြီးတော့ revert လုပ်ပေးရမှာပဲဖြစ်ပါတယ်။ဒါပေါ်ကတော့ execute ဒီ read only run ခွင့်ပြုသည်ဆိုတဲ့အဓိပ္ပာယ် new ဒီအသစ်သွင်းခွင့်ပြင်ဆင်ခွင့် delete လုပ်ခွင့်ကျွန်တော် process ဒီ report ကြည့်ခွင့် report print ထုတ်ခွင့် preview နဲ့ export လုပ်ခွင့်များကိုအလွှာလိုက်ကျွန်တော်လုပ်နိုင်မှာပဲဖြစ်တယ်။အဲ့တော့အများသောအားဖြင့်ကတော့
user level အလိုက်ကိုကျွန်တော်ကကန့်သက်တယ်လို့နောက်ထပ်ခွင့်ပြုရမယ့်နေရာတစ်ခုရှိပါတယ်ဒါကတော့ file menu ထဲမှာရှိတဲ့သူတို့ရဲ့ကိုယ်ပိုင် password တွေကိုပြောင်းလဲပြင်ဆင်ခွင့်ဆိုရယ် change password လေးတစ်ခုကိုလည်းပဲတိတ်လောက်ခွင့်ပေးရမှာပဲဖြစ်တယ်ပြီးပြီဆိုရင်တော့ကျွန်တော်က save လုပ်ပါမယ် save လုပ်ပြီးပြီဆိုရင်တော့ဒီ access control လေးကိုပိတ်မယ်ဆိုတော့ user ဘက်ခြမ်းကျွန်တော်ပြန်သွားမယ် save နှိပ်ပါမယ်ဆိုတော့ကျွန်တော်ပထမအဆင့်အနေနဲ့ user create လုပ်တဲ့နည်းလမ်းပြီးပြီဒုတိယအဆင့်အနေနဲ့ကျွန်တော် access control ဒီမှာရှိတဲ့ user တွေရဲ့လောက်ပံခွင့်ကိုကန့်သက်ခြင်းဆိုတဲ့အပိုင်းပြီးပါပြီနံပါတ်3အနေနဲ့ကကြတော့ဒီ user name ကို password ပေးပါမယ်ဆိုတော့ password ပေးဖို့အတွက်က edit လုပ်ဖို့မလိုဘူးကျွန်တော် user ကိုဖွင့်ထားဖို့လိုမယ်ကြည့်ရမြကျွန်တော် browse button နဲ့ရောက်နေမယ်ဆိုခဲ့ရင် save user ကို double click နဲ့ဖွင့်မယ် more ရဲ့ button ဘေးမှာရှိတဲ့ reset password ဆိုတာကိုကျွန်တော်နှိပ်ပါမယ် reset password ကကြည့်ရ old user က user password မေ့သွားခဲ့ရင် admin မှဝင်ပြီးတော့ reset password လုပ်နိုင်တယ်သို့မဟုတ် new user အတွက် password ပေးမယ်ဆိုခဲ့ရင်လည်းပဲ reset password နဲ့ပေးရပါဖြစ်ပါတယ် reset password click နှိပ်မယ် reset password ကို click နှိပ်လိုက်တဲ့အချိန်မှာ new password ထွက်လာမယ်ဒီ new password ကိုပဲဒီ save user ကိုပေးပြီးတော့ကိုယ်ပိုင် new password နဲ့ပြောင်းလိုက်ရင်လည်းရတယ်သို့မဟုတ် other ကျွန်တော် password simple ဖြစ်မဲ့ password create လုပ်ပေးရင်လည်းရပါတယ်အခုကတော့ကျွန်တော် yes ကို create လုပ်မယ် user ပိတ်မယ် file menu ထဲမှာရှိတဲ့ log on နဲ့ပြန်ထွက်ပါမယ် okay log out ထွက်ပြီးပြီချင်းကို save user နဲ့ကျွန်တော် login ပြန်ဝင်ပါမယ်ခုနကတိဆောက်ခဲ့တဲ့ user code ကိုရိုက်မယ် password ကိုကျွန်တော် control v နဲ့ paste လုပ်လိုက်ပါမယ်ဆိုရင်တော့ကျွန်တော်မျက်လုံးလေးကို click နှိပ်လိုက်ရင်ခုနကကျွန်တော်ထည့်ခဲ့တဲ့ password တွေ့ရမယ် login ကိုနှိပ်ပါတယ်ဒီ password ကကျတော့ one time password ပဲဖြစ်တယ်နောက်အချိန်ချင်းမသုံးဘူးဒါကြီးကို password will be expire ကျွန်တော် expire ဖြစ်လိမ့်မယ် must be changed ပြောင်းကိုပြောင်းအောင်မယ် okay နှိပ်မယ်အဲ့တော့ဒီနေရာမှာ current password ခုနကကျွန်တော် paste လုပ်ထားတဲ့ password ကိုပဲနောက်တစ်ချိန် control v နဲ့ paste လုပ်ပါမယ် okay နှိပ်ပါမယ် okay အခုတစ်ချိန်မှာကတော့ကျွန်တော်တို့ကကိုအသစ်ထပ်ထဲမဲ့ password ကိုရိုက်ပေးရမှာပဲဖြစ်ပါတယ်ဆိုတော့ caps lock အကြီးသေးကိုကျွန်တော်တတိထားမယ်အခု simple လေးဖြစ်သွားအောင်ကျွန်တော် save အတွက် s လို့ကျွန်တော်သတ်မှတ်မယ်1 2 3 s 1 2 3ဒီ password ကိုပဲနောက်တစ်ချိန်ထပ်ရိုက်ပါမယ်ကျွန်တော်ပို့ပြီးတော့တေချာစေဖို့အတွက်ညလုံးဖွင့်ပြီးကြည့်မယ် s အသေးနဲ့1 2 3 s အသေးနဲ့1 2 3ကြာပြီဆိုရင်တော့ okay နှိပ်ပါမယ်ဆိုတော့ password ချိန်မိတာဖြစ်သွားပါပြီ okay နှိပ်ပါမယ်အခုကျွန်တော်ပြီးသွားတာကတော့ password ကို original ရှိတဲ့ password မှဒီ s001 နဲ့ပြောင်းလဲသုံးစွဲခြင်းဆိုတော့ကျွန်တော် log out ပြန်လုပ်ကြည့်ပါမယ်ဒီဒီချိန်မှာတော့ကျွန်တော် user name password ကိုပြန်ဝင်ဖို့အတွက် s ကအသေးရိုက်ပါမယ်0123 password ကိုရိုက်ပါမယ်ဆိုတော့ login ဝင်ပါမယ်ကဲ user က login ဝင်ပြီးကမှသူတို့ရဲ့လိုချင်တဲ့ကြိုက်နေတဲ့ password ကိုပြန်လဲပြောင်းလဲခြင်းနဲ့ဆိုခဲ့ရင်တော့ user ရဲ့ file menu ထဲမှာရှိတဲ့ကျွန်တော် change password ကိုနှိပ်ပြီးတော့ပြောင်းလဲနိုင်ပါတယ် change password ပြောင်းလဲတဲ့နေရာမှာ current password က s အသေး123ကိုအရင်ရိုက်ရပါမယ် okay နှိပ်မယ် create new password ကိုကြိုက်နေတဲ့နောက်ထပ် password ကိုကျွန်တော်ထပ်ပေးနိုင်တယ်ဒါကတော့ user တွေစိတ်ကြိုက်ပြောင်းလဲပြင်ဆင်နိုင်တယ် example အပြင်ကျွန်တော်က1 2 3 4 5 6 1 2 3 4 5 6 example အနေနဲ့ကျွန်တော် double check ပြန်လုပ်မယ်ဟုတ်ကဲ့ဒီ password ကိုကျွန်တော်ပြောင်းလဲမှ okay နှိပ်မယ်ဆိုရင်ကျွန်တော်ရပါပြီအဲ့တော့နောက်တစ်ချိန် login ဝင်မယ်ဆိုရင်တော့အသစ်ပြောင်းလဲလိုက်တဲ့1 2 3 4 5 6နဲ့ login ဝင်ရမှာပဲဖြစ်တယ်ဆိုရင်ကျွန်တော်ပြန်ပြီး double check လုပ်ဖို့လိုတာကခွင့်မပြုတဲ့ function တွေ feature တွေဝင်ခွင့်ရမရဆိုတော့ကျွန်တော် check လုပ်ပါမယ်ဒီနေရာမှာကျွန်တော် save only ကိုပဲခွင့်ပြုထားတာဖြစ်လို့ကျန်တဲ့ general ledger ရဲ့ cache book တွေကိုနှိပ်မယ်ဆိုခဲ့ရင်တော့ you do not have permission to execute ဒီ cache book ကိုသုံးခွင့်မရှိဘူးထိုနည်းတူစွာပဲ PNL balance sheet report တွေကြည့်ခွင့်မရှိဘူး customer report တွေကြည့်ခွင့်မရှိဘူး customer entry တွေဝင်ခွင့်မရှိဘူးသူလောက်ခွင့်ရှိတာဒီ sales ထဲမှာရှိတဲ့ invoice တွေကိုဖွင့်ခွင့်ရှိမယ် new ခေါ်ခွင့်ရှိမယ် edit လုပ်ခွင့်ရှိမယ်သို့တော့ delete လုပ်ခွင့်မရှိဘူးဆိုတော့ကျွန်တော် right တွေကိုထိန်းချုပ်နိုင်မှာဖြစ်ပါတယ်ထိုနည်းတူစွာပဲ user အနေနဲ့ other ကျွန်တော် module တွေ feature တွေကို taken on off နဲ့ဆက်လက်လေ့လာနိုင်ပါတယ်ကျေးဇူးတင်ပါတယ်အခုလိုမျိုး SQL software နဲ့ပတ်သက်ပြီးပဲဖြစ်စေ other accounting software knowledge များကို learning လုပ်ချင်တယ်ဆိုခဲ့ရင်တော့ဒီ YouTube channel လေးကို subscribe ဘေးမှာရှိတဲ့ notification all button ကိုနှိပ်မယ်
တင်တဲ့ video လေးကို like လုပ်ပြီးတော့ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်